German Default YouTube channel လေးကနေပြန်နေကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တို့ YouTube channel လေးမှာ AZ အသုံးပြုတဲ့လူတွေအတွက်ကျွန်တော်တို့ AZ တွေမှာအဓိကပေါ့ရုံးပိုင်းတွေမှာဖြစ်ဖြစ်အသုံးဝင်တဲ့ formula လေးဖြစ်တဲ့ကျွန်တော်တို့အသက်တွက်တဲ့ formula လေးကိုကျွန်တော်ရှင်းပြပေးမယ်ဟုတ်ပြီနော်ဘလို့အသက်တွက်လဲဆိုရင်ကျွန်တော်တို့ကကိုယ့်ရဲ့မွေးသက်ကလေးထည့်ပြီးသွားပြီဆိုရင်ဒီနေ့ရက်နဲ့ကိုနှိုင်းရှင်ပြီးတော့ဘယ်နှစ်ရက်ဘယ်နှစ်လဟုတ်ပြီနော်ဘယ်နှစ်နှစ်ဆိုတဲ့ဟာလေးကိုကျွန်တော်တို့ကသိလာအောင်ဘယ်လိုလုပ်ရမလဲဆိုတဲ့ formula လေးကိုကျွန်တော်ရှင်းပြပေးမှာဟုတ်ပြီနော်အဲ့ဒီ formula လေးကအရန်လွယ်ပါတယ်သူကဘယ်ပေါ်မှာအခြေခံသွားလဲဆိုရင် difference ကွာဟာချက်ပေါ်မှာပဲသူကမူတည်သွားတာဟုတ်ပြီနော်ဥပမာကျွန်တော်10ရက်ကနေ15ရက်ဂျားထဲမှာဘယ်နှစ်ရက်ကွာလဲဆိုရင်9ရက်ဟုတ်ပြီနော်အဲ့ဒီ difference ကိုပဲသူကကွာရှားချက်ပြီးတော့အခုကျွန်တော်ဒီ formula လေးကိုသုံးသွားမှာဟုတ်ပြီနော် okay အခုကျွန်တော် formula လေးစသုံးမယ်နော်ဒီမှာကျွန်တော် year အနေနဲ့ထည့်မယ်လအနေနဲ့ထည့်မယ်နှစ်အနေနဲ့ထည့်မယ်sorry ရက်အနေနဲ့ကြည့်မယ်ဟုတ်ပြီနော်နှစ်အနေနဲ့ကြာရင်ကျွန်တော်ဗာထည့်မလဲဆိုရင် formula ကို date DIF different ဟုတ်ပြီနော် date different လို့မှတ်ထားလိုက်ဒါဆိုရင်မမေးတော့ဘူးပြီးတော့ကျွန်တော်တို့ကကွင်းစာလေးထားမယ်ဟုတ်ပြီနော် date difference ဆိုတာနဲ့သူကနှစ်ခုကိုနှိုင်းယှဉ်ရမှာဖြစ်တဲ့အတွက်ဒီမှာရှိတဲ့ date of birth ဆိုတဲ့တန်ဖိုးလေးကိုနှိပ်လိုက်မယ် okay နော်မနှိပ်ခင်ကျွန်တော်တို့အခုဒီမှာရက်ဆွဲပေးထားတဲ့ကောင်တွေအကုန်လုံးက date format ထဲမှာရှိရမယ်နော်အဲ့အတွက်ကျွန်တော်တို့ကဒီကောင်လေးတွေကို date format မှာရှိမရှိကိုလိုက်ဆက်ထားမယ် date format မဟုတ်ဘူးဆိုရင်ဒီကောင်လေးတွေကကျွန်တော်နှိုင်းယှဉ်လို့မရဘူးဟုတ်ပြီနော်ဒီ formula သုံးလို့မရဘူးအဲ့အတွက်အကုန်လုံး date formula date format ထဲဝင်နေဆိုရင်အသုံးပြုလို့ရပြီ okay အခုကျွန်တော်ဒီ set quad ထဲမှာ equation ပြန်ရိုက်မယ်DATEDIF ဟုတ်ပြီနော် date different ခွင်းစာပြီးတော့ကျွန်တော်တို့ရဲ့ဒီ date of birth လေးကိုနှိပ်လိုက်မယ် okay ပြီးတော့ကျွန်တော်တို့က comma ဟုတ်ပြီနော်ဘယ်ကောင်နဲ့နှိုင်းယှဉ်မလဲဆိုတာကိုကြည့်မယ်နှိုင်းယှဉ်တဲ့အခါမှာကျွန်တော်တို့ကရက်ဆွဲသတ်မှတ်ပေးထားတယ်ဆိုတော့အဲ့ဒီရက်ဆွဲရဲ့ set quad ကိုထောက်လိုက်လို့ရတယ်ဟုတ်ပြီနော်မဟုတ်ဘူးဆိုရင်ကျွန်တော်တို့ကဒီနေ့နဲ့နှိုင်းယှဉ်မယ်ဆိုရင်ကျွန်တော်တို့က2 day လို့ရိုက်လိုက်လို့ရတယ်ဟုတ်ပြီနော်2 day လို့ရိုက်ပြီးသွားပြီဆိုရင်ခွင်းစာပြီးသွားပြီဆိုရင်ခွင်းပြန်ပိတ် comma ခံလိုက်ဟုတ်ပြီနော်ဒီထိကကျွန်တော်တို့နှိုင်းရှင်းတာပဲပြီးသေးတယ်ပြီးတော့ဆိုကျွန်တော်တို့က unit ကိုဘာအနေနဲ့လိုချင်လဲဆိုတာကိုသတ်မှတ်ရမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် unit ကိုဒီ set quad မှာ year နှစ်အနေနဲ့လိုချင်တယ်ဟုတ်ပြီနော်ကျွန်တော် y ကိုဒီလိုလေးရိုက်လိုက်တယ်ပြီးတော့ဆိုရင်ခွင်းပြန်ပိတ်မယ် enter နှိပ်လိုက်တာနဲ့ကျွန်တော်တို့ရဲ့ဒီမှာအသက်အရေအတွက်လေးတွေပေါ်လာတယ်ဟုတ်ပြီနော်အသက်အရေအတွက်လေးပေါ်လာတယ်အဲ့ဒီထဲမှာတခုသတိထားမှာကအသက်အရေအတွက်ပေါ်လာတယ်နော်ပေါ်လာပြီမဲ့သူကတစ်နှစ်မှာဥပမာဒီ2022မှာဒီလူက33နှစ်ဒါပေမဲ့လအနေနဲ့ကြည့်ကျင်တယ်33နှစ်ဘယ်နှလလဲဆိုတာသိကျင်တယ်ဒါဆိုကျွန်တော်တို့ကဒီ formula လေးကိုပဲပြန်သုံးမယ်ဟုတ်ပြီနော်ကျွန်တော်အခုဒီ formula လေးကို control C ယူလိုက်မယ်ပြီးသွားပြီဆိုရင်ဒီ set quad မှာ equation နှိပ်ပြီးတော့ control V နဲ့ပြန်နှိပ်လိုက်မယ်ဟုတ်ပြီနော်ဒီမှာသူလအနေနဲ့ပြရတယ်အဲ့ဒီဟာကိုကျွန်တော်တို့ဒီမှာ y နေရာမှာ keyboard ကနေ m လို့ပြောင်းလိုက်မယ်ဒါဆိုရင်သူက total လအနေနဲ့သူမွေးခဲ့တဲ့လကနေဒီမှာရှိတဲ့6လပိုင်းကနေဒီ2022ဒီလအထိပေါ့ဟုတ်ပြီနော်အဲ့ဒီကိုသူ့ရဲ့လပေါင်းက403လရှိတယ်ဟုတ်ပြီနော်ဒီပုံစံအတိုင်းပဲကျွန်တော်တို့ကရက်ဆွဲအနေနဲ့ total ရက်ဆွဲကိုကြည့်ကျင်တယ်ဆိုရင် equation control okay control V နှိပ်ပြီးသွားပြီဆိုကျွန်တော်တို့ enter နှိပ်လိုက်မယ်ဒီမှာသူနှစ်နဲ့ပြရတယ်အဲ့ဒါကိုကျွန်တော်တို့က unit နေရာမှာပေါ့ဒီ y နေရာလေးမှာဖြတ်ပြီးတော့ d လို့ပြောင်းလိုက်မယ် d for date ဟုတ်ပြီနော် equation နှိပ်လိုက်မယ်ဆိုရင်ဒါကသူ့ရဲ့ total ရက်ဆွဲဟုတ်ပြီနော်ဒါသူမွေးခဲ့တဲ့6လပိုင်း22ရက်ကနေဒီ2022ဒီရက်ထီကို total ရက်က12000ကျော်ရှိတယ်4400တော့ရှိတယ်ဟုတ်ပြီဒါကိုကျွန်တော်တို့ကဒီလူကဥပမာပေါ့ဒီလိုပုံစံမျိုးကျွန်တော်ကြည့်ရတာအဆင်မပြေဟုတ်ပြီနော်33ရက်33နှစ်2လပိုင်းဟုတ်ပြီနော်2လနဲ့9ရက်ကြီးရယ်ပဲအဲ့လိုမျိုးသိချင်တယ်ဆိုကျွန်တော်တို့ကဒီ month ဆိုတဲ့ formula လေးကိုနည်းနည်းသွားပြင်မယ်ဟုတ်ပြီနော် month ဆိုတဲ့ formula လေးမှာကျွန်တော်တို့ unit နေရာမှာသူကဒီမှာဘာရှိရယ်ဆိုရင် m လို့ရှိရယ်ဟုတ်ပြီကျွန်တော်အခု m ရဲ့ရှေ့မှာ y လို့ထည့်လိုက်မယ် year month ဟုတ်ပြီနော် year month ym လို့နှိပ်လိုက်တယ်ပြီးတော့ဆို enter နှိပ်လိုက်တာနဲ့ဒီကောင်ဘာဖြစ်သွားလဲဆိုရင် total လပြောင်းသွားတယ်ပြောရမယ်ဆို33နဲ့9လ33နှစ်ပြည့်ပြီးတော့ဒီလူကဒီနှစ်ထဲမှာ9လစွန်းနေပြီဆိုတဲ့အဓိပ္ပာယ်ဟုတ်ပြီနော် okay ပြီးသွားပြီဆိုကျွန်တော်တို့ကအခုဒီဘက်လေးထဲကိုပြန်သွားမယ်ဒီဘက်လေးထဲမှာဘာကြည့်မလဲဆိုရင်သူက date ဟုတ်ပြီနော်အဲ့ဒီ date ဆိုတဲ့ကောင်လေးကိုကျွန်တော်တို့ကခုနအတိုင်းပဲ date ရဲ့ရှေ့မှာကျတော့ဒီတစ်ခေါက် m လို့ထည့်လိုက်မယ်နားလည်မယ်နော်လရဲ့ရှေ့မှာကျတော့ y ထည့်တယ်ရက်ရဲ့ရှေ့မှာကျတော့ month လလို့ထည့်လိုက်မယ်ပြီးသွားပြီဆိုရင် enter ဆိုရင်အခုသူကရက်ဆွဲလေးနဲ့ကြာလာနိုင်မယ် okay 33နှစ်9လနဲ့28ရက်ရှိသွားပြီဒီလူရဲ့အသက်ကဟုတ်ပြီနော်ဒါဆိုဒီလူရဲ့အသက်ကိုကြည့်ကြည့်မယ်ဆိုလဲဘယ်လောက်လဲဆိုရင်26နှစ်4လ18ရက်ရှိသွားမယ် okay အခုကျွန်တော်ဒီဘက်ဘေးမှာရှိတဲ့ formula ကိုကျွန်တော်တစ်ချက်ပြောင်းကြည့်လိုက်မယ် okay
okay ကျွန်တော်တို့2000 okay 2000ပြောင်းပြီးတော့ကျွန်တော်တို့ရက်စွဲကိုဒီနေ့ရက်စွဲဟုတ်ပြီနော်ဒီနေ့ရက်စွဲ20ရက်နေ့20ရက်နေ့ကျွန်တော်တို့9လပိုင်းပြောင်းလိုက်မယ်ဒါဆိုရင်ကြည့်ကြည့်မယ်ဒီလူက22နှစ်လုံးဝဒီနေ့ပြည့်ရယ်00ဟုတ်ပြီနော်အဲ့လိုပုံစံမျိုးသူကပြပေးတယ်Okay ဒါဆိုကျွန်တော်အခု formula လေးကမှန်သွားပြီဆိုရင်ဒီဘက်ဘေးမှာ format လေးနဲ့လိုချင်တယ်ဟုတ်ပြီနော်ကျွန်တော်တို့ဒီတိုင်းကြီးကိုသိုံနဲ့ဘာမှလုပ်လို့မရသေးဘူး format ထဲမှာတစ်ခါတည်းလိုချင်တယ်ဆိုရင်အခုကျွန်တော် format ရိုက်နည်းလေးပါကျွန်တော်ရေးပြထားတယ်ဟုတ်ပြီနော် Okay ကျွန်တော်ညီမချင်းရိုက်မယ်ပထမဦးဆုံးရှေ့မှာပါပေါ်ခြင်းလဲဆိုတော့ကျွန်တော်တို့က year နှစ်ပေါ်ခြင်းတယ်ဟုတ်ပြီနော်ရီအောင်လေးကိုနှိပ်လိုက်တယ်ပြီးတော့ keyboard ကနေ unsign လေးနှိပ်မယ်ကျွန်တော်တို့ green page လေးနှိပ်လိုက်မယ် sorry ကျွန်တော်တို့မျက်ခုံးနှခုံးပွင့်လေးနှိပ်လိုက်မယ်ပြီးတော့ space ဒီ space မှာကိုရေးခြင်းတဲ့စာသားဟုတ်ပြီတော့ကျွန်တော်တို့အခုဒီမှာဗမာလိုနှစ်နဲ့ရေးခြင်းတယ်ဆိုရင်ကျွန်တော်တို့ကနှစ်လို့ရေးလိုက်မယ်ပြီးတော့ space ထပ်ခံမယ် space မခံဘူးဆိုရင်သူကတစ်ခုနဲ့တစ်ခုကြား gap ဖြစ်မဖြစ်ဘဲနဲ့ကတ်နေလိမ့်မယ်ဟုတ်ပြီနော်ကျွန်တော် space လေးရှန်လိုက်မယ်ပြီးတော့ဆိုရင်ဟုတ်ပြီနော်ပြီးတော့ကျွန်တော်တို့က keyboard ကနေ unsign လေးပြန်နှိပ်မယ်ဒုတိယနေရာမှာဘာလုပ်မလဲဆိုရင်လကိုရေးမယ်ဟုတ်ပြီနော်လကိုရေးပြီးသွားပြီဆိုကျွန်တော်တို့က unsign လေးပြန်ထည့်မယ်ပြီးသွားပြီဆိုရင်မျက်ခုံးနှခုံးပွင့်လေးပြန်ထည့်မယ် space ကျွန်တော်တို့ဒီနေရာမှာ unit ကိုဘာအနေနဲ့ပြခြင်းလဲဆိုတော့ကျွန်တော်တို့ကလအနေနဲ့ပြမယ်ဟုတ်ပြီနော် okay ပြီးသွားပြီဆိုကျွန်တော်တို့က space ထပ်ခံမယ်မျက်ခုံးနှခုံးပွင့်လေးပြန်သုံးမယ်ပြီးသွားပြီဆိုကျွန်တော်တို့က keyboard ကနေ unsign လေးရိုက်မယ်date ဇက်ကွက်ကိုထောက်မယ်ဟုတ်ပြီနော် date ဇက်ကွက်ကိုထောက်ပြီးသွားပြီဆိုရင်ခုနအတိုင်းပဲ unsign လေးရဲ့မျက်ခုံးနှခုံးပွင့်လေးရဲ့ပြန်ပိတ်မယ် keyboard ကနေ space ကျွန်တော် gap လေးလိုချင်လို့ဟုတ်ပြီနော်ပြီးတော့ကျွန်တော်တို့ကမြန်မာလိုရက်လိုရိုက်လိုက်မယ် space ဟုတ်ပြီနော်ဒီကောင်လေးနဲ့ပြန်ပိတ်လိုက်တယ်enter နှိပ်လိုက်မယ်ဆိုရင်အခုလို33နှစ်9လ28ရက်22နှစ်00လ0ရက်ဟုတ်ပြီနော်ဒါကိုကျွန်တော်တို့ဒီမှာဗမာလိုကဏ္ဍလေးနဲ့လိုချင်တယ်ဆိုရင်တော့ဒီဆဲကွက်ရဲ့ font style ကိုကျွန်တော်တို့ကမြန်မာ font လေးတွေပြောင်းပေးလိုက်ဟုတ်ပြီနော်မြန်မာ font လေးတွေပြောင်းလိုက်မယ်ဆိုရင်သူကမြန်မာလိုပြပေးလိမ့်မယ်ဟုတ်ပြီနော်ပြီးသွားပြီဆိုမှ font ရဲ့ style တွေဘာတွေကကိုလိုသလိုလမ်းပြလိုက်Okay ဒါဆိုအခုကျွန်တော်တို့ကဒီ game formula မှာသုံးခဲ့တဲ့ number of age ဟုတ်ပြီနော်အသက်ဘယ်နှစ်ရှိရဆိုတဲ့ဟာလေးတွေ့တဲ့ formula လေးကိုကျွန်တော်ရှင်းပြပေးတာဖြစ်တယ်။ Okay ဒီကောင်လေးတွေကိုပြန်လေ့ကျင့်ကြည့်ပါကျွန်တော်တခုခုအဆင်မပြေဘူးဆိုရင်ပြန်မေးလို့ရတယ်။ဟုတ်ပြီနော်ကျွန်တော်သုံးထားတဲ့ formula ကိုလည်းကျွန်တော်ဒီမှာရိုက်ပြပေးထားတယ်။တကယ်လို့ကျွန်တော်ပြောအမြန်လဲဆိုရင်ဒီ formula လေးကို copy ကူးပြီးတော့ try ကြည့်လို့ရတယ်။ဟုတ်ပြီနော်အဓိကသူကဒီ y နေရာလေးမှာပဲဒီကောင်ကစားသွားတာ။ဟုတ်ပြီနော် year အနေနဲ့လိုချင်လဲဆိုရင် y total year လိုချင်လဲဆို total year ဆိုရင် y total month ဆိုရင် m total day ဆိုရင် d အဲ့ဒါကိုမှအခုလိုလနဲ့ပဲလိုချင်တယ်ဆိုရင်ရှေ့က y ခံပြီးတော့ m ခံလိုက်မယ်ဆိုရင်သူကဘယ်နှစ်ဘယ်လားဆိုပြပေးလိမ့်မယ်ဟုတ်ပြီနော်အဲ့ဒါကိုမှကျွန်တော်တို့က md လို့ရိုက်လိုက်မယ်ဆိုရင်ဘယ်လဘယ်ရက်ကိုပါသူပြပေးလိမ့်မယ်ဟုတ်ပြီနော်အဲ့လိုပုံစံမျိုးလုပ်ကြည့်လို့ရတယ် try ကြည့်ပါအဆင်မပြေတာရှိရင်ကျွန်တော်ကိုပြန်မေးလို့ရပါတယ်ကျေးဇူးတင်ပါတယ်